but her breath is like woo. She says she wanna dance, but she don't know how to woo. I'm iced out, ooh, looking like this. ကျွန်တော် TikTok ကကျွန်တော်မစော့တာဘူးเนาะကျွန်တော်သူများရဲ့ရှင်းနေကျွန်တော် TikTok မစော့တာသေးဘူးအမမျက်နှာလေးဆိုဆိုပို့စော့တာတယ်ခင်ဗျာအဲ့တော့ဒါလေးစော့ကြည့်ပဲဆိုတော့အော်โอเค fine ဆိုလို့ကျွန်တော်စော့ကြည့်လိုက်တယ်ပြီးတော့မှကျွန်တော် agency ကလည်းမင်းအဖွားနဲ့လုပ်ကြည့်လို့ကျွန်တော်လည်းစဉ်းစားနေတော့ idea လေးရပြီးတော့မနေ့ကကျွန်တော်အဖွားနဲ့ TikTok တင်လိုက်ပါတယ် Her name is Jenny ooh bitch don't have no panties ချူချူဘာမှမစီရောကျွန်တော်ချူချူကချူချူရိုက်မယ်เนาะအေးဟုတ်ပြီမနေ့စင်တာရိုက်မယ်ကျွန်တော်မနေ့ကအိတ်ရမလို့ အဲ့မရိုက်ဖြစ်လာအောင်နေ့လိုက်ကြတော့ချွတ်ချွတ်သွားစရာရှိရအဲ့နေ့ရက်လောက်တော့ချိန်ယူလိုက်ရပေါ့ဒါမဲ့လည်းရိုက်တော့လည်းဆယ်မိနစ်လောက်ပဲပြီးသွားတယ်ချွတ်ချွတ်ကိုနိုင်ကွာလည်းအဲ့လိုမျိုးဒီဘယ်လိုရုပ်ရှင်ရိုက်တာနဲ့အဆက်အသွယ်ရရှိနေသေးတော့ဒါရိုက်ကလွယ်ပါတယ်ဟုတ်ရိုက်ပြီးတော့ထည့်နေတယ်လို့ပြောလိုက်ပြီးပါထည့်ရိုက်ရှင်နေလို့မပြောဘူးရှီရရပေါ့နော်ဒါမဲ
I cast the Janon and Mount Mine with along Ningeli and Ninga John in the tea at 20 Cindy. So, do you know Blue? You know Blue Unit as a tea, yeah. You know, association, you know, a mine in India. So, Gowan will be there. You know, by the face of my post to Hoot Dow, I can mention a Magow in it. I'll do your cheap, yeah. Okay, need that within it. Did you know, so you're a little loving it with your wow. We are going to be. Well, Jamaja, what I mean? We kind of lay, we got one, no? No. Okay, how do you do it? I just have your dinner. I just know a fan, I just know a phone. I couldn't imagine a face app. I'm a deal. I know, yeah, I know. I see, yeah, so you know what the caption is. And I'm just doing your work. Damn, your girl so fine, but her breath is like, she says she wanna dance, but she don't know how to, I'm iced out, ooh, looking like a star, her name is Jenny, ooh, bitch don't have no panties, I'm Steph Curry, when I... ကျွန်တော်ကကြည့်ရပွားသနာပါခင်ဗျာကြည့်ရပွားသနာပါဆိုတော့အဲငယ်တော့ကလည်းအိုက်တိုင်းပဲရှမ်ဖြစ်ပြီဆိုလို့ရှိရင်ကိုယ်တိုင်ရဖြစ်ကအထအဲ့လိုမျိုးတွားကြည့်ရပိုကြိုက်တယ်ပေါ့ဟုတ်အဲ့လိုမျိုးကိုယ်ကလည်းတိတော့ဆိုတိတော့လည်းအားကြီးရောဘယ်လိုတိတော့ပြောကြည့်ကြတယ်ဟိုမှာမနေ့ကလည်းကျွန်တော်လည်းလုပ်ရအောင်လို့ပြောကြတာဒါမှမဟုတ်တချင်းဆိုလည်းဟာပြောကြတာဘယ်လိုဟာမျိုး
ော့အဲ့လိုမျိုးအင်္ဂီလေးလဲရကြိုက်တယ်ပေါ့ဟုတ်ကျွန်တော်လည်းရှက်ပါကျွန်တော်ဒါမှမနေရအတင်းလိုက်အာကိုယ့်နကိုကိုယ့်စိတ်ကိုကိုယ်မနေလုပ်ပြီးတော့ရအောင်လုပ်မယ်ဆိုပြီးတော့ကျွန်တော်မနေရှက်တယ်တော်တော်ရှက်တယ်အပွားရှင်မှာအဲ့လိုမျိုးတယောက်ဆောင်တော့ကျွန်တော်ရှက်နေတယ်ဒါမဲ့လည်းအဆင်ပြေသွားပါတယ်အဲ့လိုမကြောက်ခင်ဗျ3-4ချိန်လောက်နဲ့လေကျွန်တော်ပြီးသွားဟောဖတ်မတင်သေးပဲနေပေါ့ကိုယ့်ကိုရိုက်ထားတယ်တော်တော်ရရှိတာအဲ့တော့မရှိဘူးကျွန်တော်ကအဲ့လို idea ရအောင်မှာထထရိုက်တာပေါ့ဟောအဲ့ဒါနောက်ပိုင်းဖတ်တင်သေးသွားလို့ရှိတာပြတတ်တယ်မနေ့ကဟာဒီပြီးတော့ဆိုတော့သဘောကျရတာဟုတ်အဲသဘောကျရင်တော့ကျွန်တော်ထပ်တင်ပြီးသွားဟုတ်တင်တင်မှာတယောက်ပဲခါရောအမျိုးမျိုးတော့တင်သွားဖို့စဉ်းစားထားတယ်ခင်ဗျဒါပေမဲ့ချူချူနဲ့ကတော့ချူချူနဲ့ကဒီ TikTok တစ်လိုင်းပဲသွားမယ်တော့ကျွန်တော်စဉ်းစားထားတယ်ဟုတ်